မင်္ဂလာပါရှင်ယနေ့ကျမဖတ်ပြပေးမယ့်ဝတ္ထုလေးကတော့ဆရာတင့်တယ်ဘာသာပြန်ထားတယ်မူရင်းစာရေးဆရာမစစ်ထရီကေဆမ်နာရဲ့ဖင်ကီးဆိုတဲ့ဝတ္ထုလေးရဲ့အပိုင်းလျှောက်ကိုဖတ်ပြပေးသွားမှာပဲဖြစ်ပါတယ်ရှင်နာတော်တာဆင်ပြီးကြပါအောင်ရှင်ပန်းရောင်ငင်ငင်ကဖွားဖွားတင်ပြီးတဲ့ဖះရှင်ကိုကလေးကိုရသေးရဲ့လားဟုမိလိုက်ပါသည်ကျမတို့ကပလီများမှာဟိုးအရင်ကလေးကဇုခရီယန်တသနာပြုခဲ့ကြရတော့လေအစဉ်အဆက်ခရစ်ယာန်ဘာသာဝင်များဖြစ်လာကြသောအခါတွင်မူအရှုသောအသားဖြူများထက်ပင်ခရစ်တော်အားကြည်ညိုကြပါသည်သည်ရပါသည်တဲ့ဖဖွားရဲ့ကောင်းကင်ဘုံ၌ရှိတော်မူသောအဘဖရာသခင်မေရောတားတော်ဝိညာဉ်တော်သုံးပါးအစုံတို့၏ကျေးဇူးကုန်အင်တို့ဖြစ်အမေငါမိကမမိသေးပဲကိုကဲဖះရှင်ကူပြီးအိမ်နော်ဖဖွာသူ့အခန်းသို့ပြန်ထွက်သွားသောအခါတွင်အဝတ်လေးကအိယာရဲသို့ဝင်ခဲ့ပါ၏အိယာကရင်ကသူစင်းရဲ့အိမ်ပြီးပြီးမာကြောလာပြီသည်ရှရောက်များခနော်ခနဲ့ဖြစ်နေသောဂရင်ဆုပ်ဖြစ်သည့်ဖြစ်လွန်လိုက်တိုင်းရန်ရည်ရန်၍တကြီးကြီးညီပါသေး၏စပွဲကြီးမရှိသောစပွဲပေါ်၌ကရေနံခိုးတလူလူနှင့်မိအိမ်သည်စီမရှမ်းမြေဝေရာနီးမိမ့်မိန်လင်းနေပါသည်စပွဲပြီး၌မူကျိန်ပေါက်နေသည့်ကလထိုင်အိုးတလုံးရှိ၏အဝတ်ထည့်သောဘီရိုမာကအန်ဆွဲများဆွေရွေးမကပ်၍ရန်ရွေ့ရွေ့နေပြီးလျင်ကွက်တိကွက်ကြာစီးကွာ၍နေသည်မှလည်းရုပ်ဆူလာပေသည်နေလေကပူပြင်းသလောက်ညာပိုင်းတွင်အေးလာ၏ဤတွင်ပဝင်းကျင်အရှိအနေ၏နှုံချာစင်းရဲမှုကိုကျမအထူးပင်သတိထားမိကစိတ်မသက်မသာဖြစ်မိပါ၏စီးစိမ်ကိုကျမမမမိုးတီမှမှန်ပါ၏တို့တိုင်အောင်ခင်မီစေယုံဆ iam မများဤအဆောင်တွင်ကိုခန်းနှစ်ကိုဓမ္မီတဝန်ဝင်တန်ရှင်းပြူစင်စွာနေခဲ့ရသောဘဝမှဤအခန်းဥဖုံတသောသောအတွင်သို့ရောက်ခဲ့ရခြင်းမှရှားနာဝယ်ကိုတတိမချပဲမနေနိုင်စိတ်မဤမလဲမဖြစ်ပဲမနေနိုင်ဒါပေမဲ့ခင်မီအနေအထိုင်နှင့်နေရင်ရင်တွင်း၌မိတိုင်းမိဘဝကိုကျောက်လုံး၍ပြီးခဲ့ရပြီမဟုတ်ပါလားပြီးခဲ့မိခြင်းသည်ဒဲဦးရဲမှမိဖို့ရဲသို့ခုံစည်းတင်နှင့်တူလီမလားဟုတန်တရားလဲဖြစ်မိ၏ဤပဝင်းကျင်သည်ကျမ၏ဇာတိပဝင်းကျင်အစ်စ်ဖြစ်တော်လဲဆယ်နှစ်ကျော်မြို့ကြီးရဲ့ဝေ၌တသွေးတမူကြီးပြင်းခဲ့ရသောကျမစိတ်သည်ဇာတိရင်ဆွဲပဝင်းကျင်၌မိတို့များပင်မဝင်ဆက်နိုင်အောင်ရှိ၍နေရပါတော့သည်အိယာဘော်တွင်ကိုယ်ရင်တော်မီခမခေါင်းမိတောက်၍နေရှာတော့မိကိုဒစိမ့်စိမ့်တွေးကမျက်ရည်ကြားမိပါ၏တော်မီဤရင်ငွင်တဲသို့ကြံ့၍ပြင်းဝင်ခြင်းလှပါတော့သည်ထိုအခိုက်တွင်မလန့်မကန့်ရှိဘူဒာယုံမှညယထာသစင်းသည်အိုအိုတန်တစီစီပေး၍ကြုံကြုံခုံမောင်းကထွက်ခွာသွားသည့်အတန်ကိုကြားရရာနားကိုကြပြကတိပိတ်၍ဖြစ်လိုက်မိပြီသို့တော်ညလုံးများမှုကဂျရင်းပေါက်ကိုကြော်၍အတန်လာရာစီသို့ကြီးလိုက်မိပါ၏မိယထာကောင်းတွင်မှမိဘွားများလွင့်ကလရာအောင်၌ခုံမောင်းသောသည်ကိုနောက်ကတွင်များသည်မိဖွင့်ကလေးတွေကိုစီနှင့်စီစီလိုက်ပါသွားကြသည်ကိုမြင်ရသည်၌မျက်နာကိုခေါင်းအုံးတွင်အပ်၍ရှိုက်ကြီးတငင်းငိုမိပါ၏တဖြည်းဖြည်းဝေးသွားသောရထအုပ်အော်တန်ကဝေးလံသောနမိတ်ကိုခါတိုင်းလိုတာဝေမပြတ်ဆောင်၍နေပါတော့သည်ကျမစိတ်၍မအိပ်နိုင်တော့ပေတကားဝစီတို့ထ၍လာခဲ့မိပါ၏အပြင်ဘက်တွင်လာရောင်သည်တိတ်ကိုင်းများအကြမှယူ၍ကြကမညီညွတ်သောမြေကိုပင်ခပ်ဖုံဖုံညီညွတ်စေတဲ့ရောင်ရှိနေပါသည်အမတ်မထင်ငေးရင်ကမျက်လုံးများသည်တစ်ပင်ကြီးနှစ်ပင်၏
ပင်စီများအကြောကိုတွားယူဆူဆိုင်မိ၏ပင်စီနှစ်ခုအကြာကွက်လက်တွင်ဖြူဖြူတရံကြီးတစ်ခုကိုအတော်ဝေးဝေးနိုင်လမ်းရွေမြင်ရရာရင်ထဲ၌ထင်းငနဲ့ကျက်သွား၏ထိုတရံမှာကအရှာမဟုတ်ကျမတို့၏ဘိုးစင်ပေါင်းဘက်အပေါ်တွင်တအူးဆံပိုင်းအလျက်ကျွန့်အဖြစ်ဖြင့်စီနင်းခိုင်းစီလာခဲ့ကြသောအသားဖြူတခင်အရှင်တခင်များ၏စိန်တော်ကြီးဖြစ်ပါ၏ ထိုအင်ကြီးကိုရခိုင်နှစ်ပေါင်း200ကျော်ကစောက်ခဲ့ပြီးသည်။စောက်ရာတွင်ကျမတို့ကပလီကြီးကျုံများဖြင့်ခက်ခက်ခဲခဲစောက်ခဲ့ရ၏။ထိုဆန်အင်ကြီးမှာအာလာဘက်စတာကျောက်ဖြူတုံးများနှင့်စောက်ထားရာအိုမင်းပြီဖြစ်တော်လဲလာရောက်တွင်ထင်းထင်းကြီးဖြူ၍နေစေဖြစ်ပါ၏။အင်ကြီးအတွက် ၆ဖြူတုံးများကိုတူရရင်ကပ္ပလီကျုံပေါင်းများစွာတို့သည်တခါကကျောင်းမျက်နှာကြီးပဲ့ကြသဖြင့်ကျောက်တုံးများပြီကတေသူသည်မတေသူတို့ကကိုလက်အင်ကချွေရင်ခဲ့ကြပါသည်။ထိုရှိဟောင်းနောင်ဖြစ်များကိုကျမငေစင်ကဖွားသည်ပုံပြောသလိုဝန်းနှစ်တန်ကြီးနှင့်ပြောပြခဲ့ပူပါသည်။ထိုစဉ်ကမူကျမမှာ ခလေးရွယ်ဖြစ်၍နားထောင်ကောင်းတလောင်းနှစ်ပင်နားထောင်ခဲ့ပါ၏။ယခုကဲ့သို့တရက်တကြီးမှပြင်ရောက်လာခဲ့၍အလိုလိုမှစိတ်လေးလေးချစ်စေတွင်ထိုအိမ်ဖြူကြီးကိုလမ်းမြော်၍ကြီးလိုက်မိသည်တွင်မူကားထိုအိမ်ကြီးသည်ကျမတို့ကပ္ပလီများ၏အတက်ကိုစည်းရွေကပ္ပလီ၏သွေးတို့ဖြင့်သွန်းလောင်းကာဆောက်လုပ်ခဲ့ရသောအိမ်ကြီးပေတကားဟုထင်မြင်လာပါတော့သည်။ လာရန်ဝူဝါတိပင်ရိပ်များအကြ၌ထိုအိမ်ဖြူကြီးထင်းထင်းမှန်မှယနေ့ဘုံကိုမြင်ရသည်မှာမကောင်းဆိုးဝါးကြီးတကားဟုထင်မိပါ၏။စင်စစ်တွင်ထိုအိမ်ဖြူကြီးသည်အသားဖြူတို့၏မကောင်းမှုအဆုအဝေးအသားဖြူတို့၏မတရားမှုတယုတ်တရံကြီးသာဖြစ်နေပါတော့သည်။အိမ်ကြီးကိုကြည့်ရင်တော်မီနှင့်ဝေးတီထက်ဝေးရသည်ဟုထင်မိပါ၏။ ကျမကပ္ပလီမမန်းတိလျင်တော်မီခင်များသည်သူ့အဖြစ်ကိုသူရှက်၍မဆုံးယူကျုံးမရကြီးအဖြစ်အဖယ်နေနိုင်တော့မည်မဟုတ်ရှာပါ။ကျမ၏အတွေးများသည်ရှာရှာလေရည်နေပါ၏။ကျမနူးရောက်တွင်တခါကကြုံခဲ့ရပုံကလေးကိုလည်းသွား၍သတိရမိပါသေးသည်။အသားဖြူမကလေးတဦးနှင့်ကပ္ပလီလူလင်တယောက်တွဲ၍ရုပ်ရှင်ယုံသို့ဝင်လာရာတွင် ကျမဘီကအတော်ကြီးသည်မတိလိုက်မတိပါတာပင်ကြည်နေပါသည်။မကြာမီပင်အသားဖြူမရောက်သားဖြူတအူးနှင့်ကပ္ပလီမကလေးတအူးတို့တွဲကဝင်လာသည်ကိုမြင်ရပြန်ပါ၏။ကောလိတ်မဖလာစင်တူပလာကြခြင်းအဖြစ်သူတို့နှစ်ယောက်သားမှာတကြောင်းနေနေကြောင်းသားကြောင်းသူမိတ်ဆွေများဖြစ်ကြဟန်တူပါသည်။ ထိုအခါတွင်ကျမဘီကအတော်ကြီးသည်သူ့အဖို့အဖွားကြီးအားကြည်စမ်းမောင်ဟဲအရှက်မရှိလိုက်တဲ့တငယ်မဟုနှုတ်ခမ်းကိုရွေးကပြောလိုက်ပါသည်။"သူတို့အသားဖြူမိန်ကလေးတအူးကပ္ပလီလူငယ်နှစ်တွဲလျင်အော်တငယ်မကစင်းရေးရှာလို့ထင်ပါရဲ့စသဖြင့်ခွင့်လွှတ်နိုင်ပါသေးသည်။အသားဖြူလူလင်ပြိုတအူး ကပ္ပလီမကလေးနှင့်တွဲလင်သားမူကားညင်သမျှလူတိုင်းကညခုံးပင်ကြကအနူလူတော်တိုးတီကိုကျင်ကြသလိုမနှိမ့်ညို့သောအမူအရာကိုပြကြလေရှိပါသည်။ဤကကပ္ပလီကိုလူရသွင်းသောမြောက်ပိုင်း၏တိမ်မွေ့သောဓလေ့ဖြစ်ပါ၏။တောင်ပိုင်းတွင်မူကားအသားဖြူမိန်ကလေးနှင့်တွဲ၍ချောင်မိသော ကပ္ပလီလူငယ်များကိုလူအုပ်ကဝိုင်းကတပိုင်းတစစီဖြစ်သောအောင်ထီရက်ဆက်ချသောအခါမျိုးပင်ရှိခဲ့ပူပါသည်။ကုကလက်ကလန်ခေါ်ကေသုံးလုံးခေါင်းမှုရှင်အတင်းကြီးအကြောင်းကကဘာခတိပီဖြစ်ကြပါ၏။ထို့ကြောင့်တွေးလီဝေးလီတော်မီနှင့်အလန်းကွာလီလီလီရှိပါသောသည်ဟိရှာ၍တကားမှပြန်ခဲ့ရပါသည်။ မထွေးမနှွေးသောအိယာတဲ၌တွေးကမေ၍နီးမိပါ၏။အိယီကမပြောနိုင်ပါ။ကလေးကြီးနှင့်တူလာသောတော်မီ၏ပြုံးဆဆမျက်နှာသည်မျက်လုံးအိမ်တဲ၌တဝဲဝဲဖြစ်နေပါတော့သည်။ပန်းရောင်ညီထရော်လီ
Papa lai nu dango, Mataya gingabin, tama, nu yi nini bibadi. The song long, yin wing repi, a bura bida do cansound name, a yadi bawagani, yakulo, naya akali, it is in zit. Windy, a can o night, a yadi ma, say do carim. Kaiga do kagaba, a poo sound yi, needy pito down, te eat a no. Checkne, checkne, nuida, niabai. Hoke, papa. Ta tam ye, Manessa saya. So, where do Manessa saya and Jamaya dirin? Papa, miburega, pali pubagam yane, tralabadin. Papa, ye gownin, a wind run see it, tali as she badin. Currently, ye can a week go better digo, niabai. Papa, come ya. Basing at Harry, Kawa logo, sucked in look at Nisha di Matiba. Papa go ting ye, Tamayan day night, ni tabai, toja. Papa logo, Tamadigani go below me no hoop, your lime me ya. Papa di, Mena to endo, Nakanjimia at da night, Puvido, Dwadimia bola on Bungan. And now you are all, Nini Zaman ye, Sapia Yudi Kainu, Mammy Luckily. Beji gong lai bi, a la pia gong ba o me, hu. Ke yu na bo za, jo sha ba di di. Jama ma, ngu da, ngu lai shima ro di. O, mi ni lai da mi ye, ngam ni ga, niu ji tu su ro, he he, mana sa sa yin, dirin sa pate a chin, pa ni li me so bi ro, mana ga, hu ju brown ye ni ga li, dirin sa yao ne a te ga, da sang wei ta lai di de, ni yo, po pa ta bi yu lai o me. ตาผู้รู้อีอลิมามนัสสาสายินตรินสาผลิชิจายาอศีตะคินจีมายอีเอ๋นวินอภามีเงยะบูยิญูจีเปญจมะอาเลตรินสาเวเปนิจินพิหันดูบาติอีโตจงยะตีรินจมะมางูจินปัจจิปูยิชิลาทะเพบาลีปึกโกเวมะซาไนเมงีหิตานีมิบาอีเสิทเทริงกาโตมีโตมี Sure, Papa Lemma, the Rinzaguyuga, Saint Lado Mayimia, Pianwindwazian, Sapi Lessa, Pia, Pissing Donga, Holland the Lone, a Yumiago, Pachama, Gilai Bai, Namejo, Yoshi Mindami, Rita Hewatne, Enria Lumio, Minda Ali Canoe, Sisajadi the Ringu, Diabai. Duru Lujaro P. A few knee and maybe me. A ta beijing, Pijarabe go who dwiga, can now now knee, who ho di di, shall you lay him, drink on the miago, say ye, Pamibia maim. Africa died, down my knee, Gabli mia knee, Lupu mia, a tike yo, the dreamia, come singo, dweabian the pee, bo ye, singiabia madi. Toja, the rinzago, Chara like Misses Erin. Now, so did the anipi, the churchy like the night. Goe colango, toa yue, Nessie Samiga, a mammatin, the jounsa and the jounsa, patini mi biamadi. The rinza, goe colama, quelon and Isa yachin. That the mejanam, wejan luga asa. Lumui donyamia, the tapia. Quello Nisa Yoshin the Ringo, Pemido a carnai. Nabe de la baro who, dreamy lay yem. We were in the Rimiago, Pemido a carimuga. Nah, loopy man, we were lagemida. Mali jin who, go go go, sing now ye miss o' nine, she abia my ee. Do, pinny's in high. The mine yellow miama, chutrato my depth, it was jaga, Nalong to Rubin, she turned to a bay. A jang mamu Gui gola lay by night. Nina miss a lumia pee. The dummy trimble on yated at the side by ma. Chilla swado, badu. Yo ya ga, a mian zombia lava. A loon say puny baddy. Tubin, tretwadi gisa a jang. Shamaya jay. A lonely sanya a diamond rim. A show at a banga. Why we? Atin de jingu, dima, caniabadi, pepian la yi, a jonson shemada, diga gong de cargo, a passe yi, yabaromi, nina do api,
ba, jala ba, tumma ho, lisa go, tanju yai lai ba, tomi hudo, sabai pipa yi. Bayambara, lupa go sha yi, pigi adin api, iatago drimatami ge, tama atama shibe, trapi lage gemma, aloma maho, ala queen yuga, tomi ni, apiokai tranizim chidi adre, tama alotra yi, pizin adamindi, mapido gan shiash. So be the ghetto, Tommy e a boring, a meme jitting out, look at me ya. Tani digum, Yakuma, dreamy barro di. Siawin siama miadi, Dayos in Gisam Yurugo, Macoundering PR, a two town Changaya badi. Nyaga mada, Mingla sang yi. Nyajaya di, Luru attain the way, Mapisi yanga, a two shanginja badi. Yakumuga, โดมีดีจะมาอัธยาศิษยาวินพี่วีโดมีนี่อภิโยคยิ่งถอดตัวยากาจะมาอารมณ์ถอยวีตัวคนนี้พี่จะมาพาเจ้าเลี้ยหูโดมีกุญจิโก้ปอซีบาดีอภิมามันดีมันดีอับบัตตาโดมีอีกงเดียกาโก้ที่ใครยืนนั่งสีบีพี่เจ้ามากาหนีมีอารมณ์ตัวอัศพี่ยามาเร่มาเร่งามไม่รู้โดมีคุ้มเยียชาบีหูโดอัดวีพี่ ยิ่งไม่อยากพิมพ์ยิ่งให้ยิ่งมองอะไรไม่ออกนึกถึงกูได้จะรู้มั้ยจ๊ะเขยยิ่งอันใจทายาบ้าอีโดมีอาชิลุยจะมาลูกเขยบ่มาโดมีอาเสียไม่ยากโดมีอิมยันดากูก็จะอยากสิโตยิ่งยืนเดินไหนนี่เขยอยากกูยังนี่บ้าบีอัดทุตพี่โดมีลูอันยืนจะลุลุนี่ ทุกจังหวะที่กินโดยาวจ้างเอาดูกาเป็นเอาอันยืนชุดลูลูกเขมีเจม่าจะมากูจะมาอัดจิตใจมาส่งไหนน้องมาเสกูอันไหนไหนที่ไรยาเย่ทัพพี่เป็นเรื่องเล่หูจะมากูจะมามีบ่ายพี่มาพี่เมย์หูโดพี่ปล่อยดูโดเจียมีอีรุ่นขัดจีตะขัดจงยีนี่เป็นมารดี ทุกคำมาขยี้ใจพี่จะมาสู้เกมีดงวิกฤตมาอภิญญาขยี้ไม่เลี้ยงโจโกเป็นมันเองจีเล่นไหนชูใจวีเตียงเกียร์ตะเพิดตาอีสัตย์มีกันลีดูอยากเปลี่ยนใจกามีอยู่ลงเล่าเขยบีดีโดมิซิโดงั้นลูกเปลี่ยนวีเชื่อใจตัวไล่ฉันโดใส่ดีสู้วีวีนี่โดเลยขยี้ใจไม่ใช่วีไม่เปลี่ยนไหน โดมีเขมยากาสักกันนี่เอ็มยาปูเป็นวีนิชาบารมีตูโตกาเยียวยาดีกูอปาชาตูเตยขามาจะมาชิมเปียตเอ็มยาหนูตัดเชยหนูเสียพี่นี่ดีมามูยินจูเสียจีพี่นี่บายตูโตตรินซาเรนตูเทไลโตสามาโทลาเวียนิชีวีเปียลาอังเชลียบียาเปียนสีกูเมียมาจะนั่งโด จะมาเอเชียนี่สาหร่ายเลยกว่าชาลาโดเอเชียกูพบยานี่เดียวที่มีเบียมาอินอีเดรินซาเรนดามะกาอาชาเดรินซาเรโกวาอเมริกันได้ลงเปียนนายอังตุสีเอจุยทาวนิชิยุยอากงคังกาตุไทคาโกเซียนจูซาชารอมิฮูดุไลมิโดอคานายกาจะมาอีไม่พี่เจ้าโดมิมาเซยิกงเซปันติคานัน คงจะทุกข์มาก็ไม่ใช่แต่เพียงงาเป็นเรื่องยาบ้างาเป็นเรื่องยามร้องหูตาเจียวยิ้มีบารอดีนี่โจมีอีสาวไปกันเลยกูเปลี่ยนยี่พลายมีบ่ายสาวไปส่งเรื่องมาอาจารย์บอกยี่ลาบดีตัวมาโหลิสากูตั้งใจไล่บ้าหูตัวไปยาโจมีทันดู แต่ส่วนใหญ่เลยเช่นดีไม่เลี้ยงขี้กูเป็นตัวนิดเดียวตัวมีอีโตกาโก้ป่วยลิมยาส่วนใหญ่ในสิเลมีทุกอภิญเสียเอกงจ้าเลยน้าสาวตาตาไปเลมีปีโรหุบีแต่ส่วนใหญ่เลยจะหาอาการซูเมพิดดีแต่ส่วนนี้เลยสาวกูปูไลเลยโตมีเช่นไรอยู่ลาไปเลมีลาเลยอีอพ้าอีเอโออีปังโออีมีกู อีอวิจารณ์วิกุปยากาจะมาอิสระดีเนี่ยเอเชียมังกูพิมพ์โยไลมีโดมีทุกการ์เรนสิบเยียดตัวมี
ဒါမှပဲဒီကိစ္စစသိမ့်တော်မီဒို့မဟုတ်လည်းတော်မီခင်ဗျာမှာမိဖွဲလို့တငွေငွေနဲ့နေရရှာကမတရားတသက်တောင်းနေနေနဲ့ရက်ဆွဲ၍ညင်းဆက်တယ်လို့ဖြစ်နေရှာရောမီယခုပင်ခင်ဗျာခင်ဗျာမှာတုံနောက်ွယ်၌တီတိုတီတိုတဖန်ပိုးရီထိုးကြသည်ကိုမရှိမရွေမိွေခံရရှာရောမီ စီပညာအထပ်ပိုင်းစိတ်ွက်ချင်းကိုခန့်ရရှာပြီးတော့မီမတရားကျမလုခဲ့ပုံမှာမတရားသို့တော့ခလိုက်တီမှာကကျမတွင်တန်ကျိုးရိုက်စရာငွေပင်လုံလုံလောက်လောက်မရှိရှိသည်မြကလေးကိုအပြန်ခရီးတွင်ကုံတလောက်သုံးခဲ့ရပြီတန်ကျိုးစည်းရင်မရှိလျင်စာနဲ့ရေးစရာလမ်းတစ်ခုပင်ကျမတို့သည်ဒါပေမဲ့စာရင်းနေလျင်ကြာလာသည် တန်ကျိုးရကမှမြန်သည်သူ့အပြင်တော်မီကိုလည်းဂျမဇာတိကိုကိုရိုင်းလာ၏ကြည်စီမြင်စီခြင်းလည်းသူ့ဘလိုများထိရှာလိမလဲဘာပဲဖြစ်ဖြစ်ဂျမတော်မီကိုတွေ့ကြမှာဤသူ့ဘော်ရင်မရည်ရွယ်ပဲစုခဲ့မိသမျှကိုဝင်ချ၍တောင်းပန်လိုက်ရှင်လာသည်သူစီကိုသွားစရာစရိတ်မရှိသူလာလျင်တစ်ချက်ခုတ်နှစ်ချက်ပြတ်ဖြစ်မိသူကို လက်မထွင့်အောင်ကိုအရှိစိုးနှုံလာတော်လေတော်မီကိုမူခဏကလေးဖြစ်စီတစ်ခေါက်လောက်ဖြစ်တွေ့ကြည့်မြင်ကြပါသည်ဒီကျမတော်မီကိုနှစ်နှစ်ကကကြီးဘယ်အထိရှိသည်ကိုယခုမှပင်ကိုကိုကိုသတိထားမိပါတော့သည်ထို့ကြောင့်ခေါင်းကိုတွင်တွင်ကုတ်ရင်ဘယ်နဲ့လောက်ရပါမလဲဟုညံထုတ်ရပြန်ပါ၏ ဖွားစီမမများငွေပိုရှိမလားဟုကြံမိကြံရာကြံမိပါ၏တို့ကြံမိကမှပင်စိတ်ကူးရ၍လာပါသည်ထိုစိတ်ကူးမှာအချားမဟုတ်ဖွားဖွားထံသို့ကျမရခင်ကပို့သောငွေများအနက်မှဒေါ်လာအစိတ်ကိုတဖက်တန်းတွင်နေသူဂျိုးဘရောင်းကခိတလက်ထားသည်ဟုဖွားဖွားမနီးကပြောသည်ကိုပြန်၍သတိရ၏ဂျိုးဘရောင်းမှာ ကျမငငယ်ကတောင်းသားကြီးအွယ်ခက်တီတီဖြစ်ပြီးလျင်ကျမတို့နှင့်တစ်ခါတစ်ခါကစားတတ်ပါသည်ဂျိုးဘရောင်းထံမှငွေအစိတ်ကိုပြန်တောင်းရလျင်တန်ကျိုးစရိတ်ဖြစ်ဖူလုံပြီးလိမ့်မည်ဇာတိရွရွာသို့ကျမပြန်ရောက်လာသည်တွင်နှုတ်ဆက်သလိုသွားရင်ကြွေးတောင်းမည်ဟုညံထွက်လာပါ၏ အကျံဤသို့ရလျင်ရခြင်းမင်းကျမအပေါ်အင်းကြီးကိုထက်၍ဝှက်လိုက်ပြီးနောက်အိမ်ပေါ်ကဆင်းခဲ့ရာအဝိလိတ်တစ်ခုကိုရင်ညှစ်နေသောဖွားကဘေရုံးကမြေဟုလှမ်း၍မိလိုက်ပါသည်ဒီနားရီမေဖွားဖွား၍ခုပဲပြန်လာခဲ့မေဂျိုးဘရောင်းဤအိမ်မှာကျမတို့အိမ်နှင့်အတော်ကလေးကွာလန်းသဖြင့်လမ်းအတိုင်းကပ်ပလီအိမ်မှာကိုဖျက်ခါချောက်ခဲ့ရပါသည်ဘယ်မှာပဲကြည့်လိုက်ကြည့်လိုက် ပင်ညော်ခင်းညစ်သောကပ်ပလီကလေးများအဝိဆုပ်ဘူးကိုများနှင့်ဖုတ်ထဲတွင်ကစားနေကြသည်ကိုမြင်ရသည်မှာစိမချမ်းမှုဝေရာဖြစ်လာပါ၏သူတို့၏မိခင်ကပ်ပလီများမှလည်းအချို့အဝိအစားကတိရော်ရင်းနှင့်ဖြစ်ကြသံနေထိုင်ကြပုံကိုမြင်ရသည်မှာလည်းစိတ်ညစ်စရာကြီးပင်ဖြစ်ပါတော့သည်အသားမဖြူရင်မဖြူ၍လူချင်းမတူ အတန်းစားနှင်းကြနေရသည့်အထဲတွင်ပညာမရှိအသည့်အလေးမှာမဖွင့်ဖြိုးကြရှာသောကြောင့်လူနေမှုလေးစင်ရင်ကျမကြီးလေအချို့တဲကြီးချို့တဲကြပုံမှာစိတ်မကောင်းစရာကြီးဖြစ်နေပါ၏ကျမစိတ်မကောင်းဖြစ်ရသည့်အထဲတွင်ပိုရိပ်ဆိုးသည်မှာကကျမကိုငင်းကြတူတိုင်းမြင်အံ့ဩပြူကြောင့်သောမျိုးလုံးကြီးများဖြင့်ဆိုင်ငေး၍ ကြည့်နေကြခြင်းပင်ဖြစ်ကြပါ၏။ဤကပ်လီရက်ွက်မှာအသားဖြူတို့၏စီးဘော်ကြောဘက်အဖုံးဖက်မလုတ်သောရက်ွက်ဖြစ်ရာကျမလိုအသားဖြူဖြူနှင့်မင်းမပြိုကလေးတယောက်ရောက်လာသည်ကိုညီရသည်တွင်အသားဖြူအမျိုးသမီးကလေးမကြုံဆက်ဘူးထုခဲစွာကပ်လီပိုင်းကိုဘာကြောင့်လာပါလဲဟုထင်၍အံ့ဩပြူကြောင်စွာညီကြခြင်းဖြစ်ံတူပါ၏။ကျမတွင်အသားသာဖြူသည် ဒီကမူကပ်ပလီသွေးပင်ဖြစ်ရာယခုကဲ့သို့ကပ်ပလီတို့ကကျမအားကျွန်းတလူဘာလိုလိုဖြစ်နေကြပုံကိုမြင်ရခြင်းမှာကျမ၏ဖြူသောအသားကြောင့်တောင်းမတင်ရင်မကြွားကြကြရှိလာနေပါတော့သည်ထို့ကြောင့်စိတ်ပြည့်ပြည့်နှင့်ဆက်၍ရှောက်ခဲ့ရ၏
Langula Wimbauta Kurin, Atani Sasane Mima Diaudi, Kapli Diaune, Zagabio Niaga, Tama Nila Dirin, Zagabio Yabina, Tamago, a cake at the loo, a Pemian Gini Wai. To Mima Isabema, Kapli Zabenta, Line Tai, Kakui Tulinia, Kapali Asa, Kabiahu, Chashin, Diabadi. To me, my knee, chanta dom yalomia ma, chamacan libin, shivarodi, dodo, hamapia sari, shalke yaba yi. Iba winzinga, tama, say me dom ya, ma winsa nindo, ba winzin pijama, tincha dita, tincha laba yi. Dunne, Joe Brown yi, embaudo yaulaya, a drindo, lam yi di lai di nai, kapli de yaudi, nanago, kao yu oto ponga. Tipping the bin said Janai, she said Hado, Dimota eighty, Joe Pacatacubo nine, a bin to need to go, Driabai. D. A. Ha, Joe Brown ye a homalashin. Tamaga, let me like the nine, a bin to need dog a bleedy, a bin to niaga, Dodo Miamalope, Tomati whoop yo who, call you auto of Gani, a yim inside the loop, bien ye, Pilai Badi. Ito, Sansan di Amuyago, Jonayado a car. Jamama, do that tongue ne, tatami bai. Tapi, di a batu ene, di majizama o. Tamaga, dan sane, tami lima. A bientuni do gabli di, call you auto go pega, tamasi do, lanji lai bai. To gabli ma, a chatu maho, Jobra memsini dango. Nizing rega shini do dumyanaga ama yupi, tama diabadi. Eh, jope, Joe Brown sora. Eh, howdy, pagisa. Tama, bang only, maniga de yauge. Joe Brown di, tama ah, cheese on gonzo, a bian lanjiga. Ah, ah, de nibi ma, papu pu go piga. A mali bang ye, dope, mape, mammy babu he. Pega, the king magali, lama lara lelu. Shaula ragado, aminda. Ha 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 ha. La la la. E nego. Bayanga, la lu walu behe. Hu, yo yin. Windagago la yi, queen badi. Do ye. Yohan bado amuyago. Jama. Shashimi. Manimu nai ah. Pitwaya ba yi. Do pi yi. Jama Lara, no say ya on lube, pirole, shemu pirunga, popa ziga, dola a say le doare su, eragule, pianu genlo hu, loingu, jola ya badi. Yama bobaya, laba o, a negu wimba o, do a le winga mare. Joe Brown di, saga yo po yo bioga, jama a, do a le do, peco ni badi, do a ma, a mien bam la. Joja lumata, so shani do, ain't go home here. Tama, winging Zemishiva. Dodo, Tommy Tantan Joja yam. We are bo yeji di jam de jam. Handy banji naya do, yummy so yi de jam. Do not got la yi, ain't ye do, wingayava yi. Tima, Tima, Perunga yadale, Mapioin bayon man on dimimitimabu. He he. Joe Brown di, Pasaka le bio, lagale. A me a yipi, neater ten needle, penguin in a low woo. The way we titty boring, shall I baddy? To now, then down the town name, Tucker, Tucker, Shaita door, a wind muse on Nugu Lanloin, then knee on tan needle, Muga in the eightema, the lind along woo, Shato lay baddy. To Belima, a yabalin piabai, dodo, a yet a zemya, my shiroba. Nibzi Joe Brown Nibzi, Suso Zizi, Pama Matapu, Pawaziga, let Doring Uguda. Tamaga, Pipia de Le, Piola Mibai. Adin Zarita, Mapusindo, E. Amuya Roma, Saso Sea di Tinibai. Wigo, Lutin Yida, Dikan Yi, Tinia Badi. Tama Piola do a car, Joe Brown di, Latega, a Yapalingongo, Tound around do, Tangala. Name ye are, delay. Ha, Mahoda, Bayon de Mugu, Bayon Larago, a tame megali, little marble, pepimele who. The pine, Nelomia Sam, due to bed any, Inni daga, Edagago, Senior Paya, shall we, Sunny Badin? Jamale, do the means a garson in man, did the pea, same machine I know. Gave out to Brown ye, with a baby who,
ตามเจนนี่เปลี่ยวไล่ดีหน่อยโจบราวนี่อินี่ไอ้ตะคู่เรียนตุยโตเอเยเปลินเดลงูเสียทุกเบียงกาลันนัตติแข่งจันโตเอเยกูนิยองหน่ายทองจีนจุกกะไอ้มางวยเมียเมียท่ารำมาหูบ้านอย่างเย่งวยกะพามาท่าราหูเอเยกูจีนมาที่ตันเนี่ยเปลี่ยวไล่ปาดีทับพี่ฉันละไม่ยีบีบาตัวรอมเองโอ้ลอยังก็ทีนี้สันนี่เนี่ยพี่พามาพูนบู จูบราวน์อีงี้มาไปจนโตเอดีอิสันนั่งหลับปงจ้าจะมามาโดดตาพี่และสีมีอาเป็นเปลี่ยนยืนในบ้านบีแบมพุ่งแบมมาพุ่งชิดเราไปบีบ้าจะมามาอีจีเด็กอิสันเนี่ยแต่จูตัวไปยิ่งเสียชีนีรู้บ้าโดดตากูมันเนี่ยเที่ยวอีแต่มามาเนี่ยเปลี่ยนยาเปลี่ยนมาอีจูบราวน์เลยมาสั้นๆนั่งหลับไปพี่โตจะมาอัดแต่จ้าจะมาสิกูยิ่งมีกา อันสุดท้ายกูพิมพ์วีจะจงจงนี่จะมีแต่รู้มีเบียร์มาโรดีจะมากะมาต่อลุยตาเอาเองนี่บาดีจะมาชินไอชาราโตแทงกันนี่จะอาเปล่าไรชินีบ่ายยอบยาดาเวชีเด็กโกเมจะน่ารอดูยังดังบ่ฮุสะมาที่จะยีเบียวกะจูบราวน์ลำบีไลโตเซโรลาเดน สกุลเดชกูพี่คนนี้เสียอยู่บีน่ะจีจูเบต้าเมหูทุกเพียวสูสูตัวเองเดียมาทักเข้าบาดีจูบราวน์เลยเอเยจูเขากูกับยากยามอยากะอายินลาเลนอเป็นยังพ่อจีก็ไม่ดีด่าจ้าบีพ่อจีก็พี่มาพายเสียแต่พี่เป้ากี้อันยังกูเปลี่ยนจะมาหนีชี้เส้นเอาเสียเว้นว่าตัวไล่ลาบาดี วินดูยาวโตขนาดจะมาจังจะเจ็บผิดตัวบาดีเจ้ามามูสู้ๆค่ะจะมาเล่นกุลาดวินดูเกียร์ดอมอาตานิสัสเนี่ยไม่มาดีเว้นว่ามานี่วิจะมาสู้ๆว่าจะจีนี่ดีกูตัวยาวโตจังผิดไปจะมาเลยเสียงเจ้าไม่ยอมสีตัวบีมาให้มาเปียเว้นดูข้ามาทลายยาอาตานิสัสไม่มาดีจะมาเนี่ยเสียงไม่ดีเนี่ยจะไปเนี่ย ไปงับสังหูเพียงเงินเนี่ยแต่ยิ่งชอบตัวลูกนี่ลงนี่จีบจุดจุดเบียดเนี่ยเปลี่ยวกันจะมาละมาวิสักกูกูสวยวิลูบาดีจะมาเลยที่คะแนนพี่ตายกะเบิกาชิปเป็นสยามเลยจะมาเป็นสมาอะคู่เบจูบรังสีกะยาเสียชีเรจุยกูจังละราหูเปียวสูสูตุลกูปูชาลายาบาดีตัวใจอ่ะทุ่มไม่มาดีจะมาละกูสุดลายวิสวยยิ่ง ป้าจูบรังปริศาเลยดีกว่ามาป้าเป็นสามีชิลูเลยเก้งาเป็นสามีหูสูงกะวิสักกูโกลูเบียนยาจูบรังกะเฮ้ลุลัยลุลัยเด็กขาดกูนิองหะงาเบียวบ่าวเมหูกะแมงกระดานจ้ากะวิญญาณตัวบาดีทูโตทูไม่มามาจูบรังวิญญาณตัวกะตากะมาบาเลนิงางาเป็นสังกูป้าจุ๊ยชิลูเปียร์อะไรเป้งาเป็นสามีหูโดนิโมเน เกิดอะไรแบบนี้ตามมาก็จะลำมาลำมาวิสักกูเลยรู้นี่บาดีดีจะมามาตู้สกายกูเชลลงยีโดดาพี่ทุกคนมีตรงยีเป็นนี่รู้กันลุแล้วกูลุบ้าหูเงาเย็นตู้แล้วกูทักขายยีที่อาเซนะเฮ้เฮ้พ่อพี่จ้าอะไรหูยีแล้วออนไลน์ตัวอันนี้อะดูไม่ใช่แม่น้องเมงการจะดีวิ่งเงินจะมารู้อันนารีทุสัยละกา ก้าบออกมาลุยเนี่ยยาวคงเส้นลาจาบาดีนี่พอตัวยาวดีเนี่ยจะเป็นเนี่ยแต่ยาวก็จูบรองอาปะคงกูสั่งตรงไหลบีเลยบาเล่พร้อมไม่ชอบเปลี่ยนมีลาหูลาหูทุ่มลูเจมลูพี่นี่ไปจันเดียวก้ามูจะมาอันนี้ตัวก้าสู้อินเต็มเพียบลูแล้วมาบีดีกับลียากว่าเทตุยาวลาลาเล็กมียาเพื่อกูมียาตัวลูบาดเล็กมียาดียากว่าก้าลุนียากว่ามาหูบุกมียา คุยดีทัศน์สุรีกับลิรินีดาจนรู้กุญยบยาสีหูเปลี่ยวไหลไปจะมาเลยทุ่งนี้กูจีไรยาแต่เลยจะสีป่าโตก็เอาชมยากูสังท่าจ้าดีกูตุยาตะเพี้ยแต่เลยมีอาพี่ดีกูตุยาบาดีเปลี่ยวบักมียาตัวลุยากูจนรู้การในไรปูบ้าเมแต่เลยโตเมดีเสพเพี้ยเพี้ยมีนานเนี่ยจะมาอาปะคงกูพัดโตมาลูกุญยจีล้นตะลุลุเนี่ย ยี่ยอดสีนารีปูยืนในบาดีจะมาเลยตุลกุลกายานีลูกอังชาวยิมจะมา
Cuma dia bayi mana dia babi, jisuk temari husaga piat yoga, si lanyi, trakeromi, hamjin laya, koshie balai domendi, nenlom juji aga, cuma saga ku meyondalu, sepiye pianloin, mahu tak mnya, tiga ayuta, macam dia ede temari, cenoru, dekama matui buwabu, dia bayi nga, cenoru, kamyar lulu luri ni ramah hupu kamyar, kapali luri ni ram. Kamiyamani bichimaye, kapota babiahu. Shiga, kasi kasi ni, su loko tuisho ni bianda pi, jamale. Soso kasi ni sani, se inye jile ni, kapaligo, kwenye nainga, mataya ni chadi gule, makaranjin zay pimiga. Jamma, kapali shing, kapali. Di apai, ho huba jamma nira, maniga be yaute, lupyu maho puhu, piyosha lai di nai. Palini yao salome, อ่าติงเจมก้าติงนิจาบารุดีปีมาเดียวก้าเนนทาเชชิมปิงาจันจุสวาบยุนกายสกามเชมนิโรเนชูลาเรฮารีกักกูปูมากว่าฮีบราวกับปูกูเตฮัวมากอตเตลีกายดีเมชอกลีกอตเตลากักกูไลเคฮูสุอตินอเชนจีพันซาไลบารุดีจัมมามาเชลลุนยุยเลมูนิบาดี โดตาเลอจีอเจชินีวาอีจูบราวดูกูโยปะเลตรีกูโยยอนไลตีมาอันจิงฮีจูตันนีวาโรดีชินีอปายงูอีเรเมยะควินบิวาชินสะละยุอปายติกูซอมโยจาบาวงชินอาปีนาสินจาตูตะอูเตียวสีไดงูจีซูอทูตินชีวาเรชิน Bikin longjong yui, seksyen da, ku jamma jabazi shin.